ตอนนี้เนาะอยู่ตรงนี้เนาะเออเต้าเนี่ยเนาะเออไม่ผ่าเนาะต่อเลยเนาะปิวเนี่ยตัวเนี่ยไม่ส่งนะกูไปกันในสายไม่ส่งเนาะกูรู้นะห้องเสียสกุลสายเอ็นป่วยป่วยเข้าใจเนี่ยบอกอะไรวะตัวไอ้ตรงนั้นตัวเส้นบีเอลี่ตัวที่สุดยอดเนี่ยแทนตัวตัวเช่นในไลฟ์เพจส่วนใหญ่ลูกเดียวเลยพี่เดียวตัวส่งเป็นยังไงยังเก่าเนี่ยเปลี่ยนไปเปลี่ยนชื่อในเด็ดเดียวหาได้เปลี่ยนเด็ดเดียวเปลี่ยนชื่อเอลูเอาเปลี่ยนมาโซเชียลเ
လူလဲဆိုဟိုပြိုကအဲ့လို Facebook တုံးတဲ့ခါကျရင်ပြောအဲ့လိုပုံနေတင်ဝိုင်းပြော log out ထွက်သွားမြင်များရပါတော့ Messenger တိတ်မကြည့်ဘူးကိုကတော်တော်ကြာပြီနော် Messenger ခေါ်တာသူ3နှစ်လုံးနော်3နှစ်လုံး तू အဲ့လိုဟော3နှစ်လုံးက तू miss call တွေအများကြီးရှိနေရပြောလုံးဝမသိခဲ့ဘူးပေါ့နော်ပြောအဲ့လို messenger တိတ်မကြည့်ရခါကျတော့အဲ့တော့လုံးဝမသိခဲ့ဘူးအဲ့ဒီနေ့ကျဖြစ်ချင်တော့မှ तू အဲ့လို phone call ကြီးဝင်လာတဲ့ခါကျတော့မှရုပ်တရည်ကြီး messenger ဝင်လာဘာလဲမသိဆိုတော့အမှားနဲ့လေတာပါအမှားနဲ့ပြီးအချိန်မှာ message ဝင်ကြီးမှာဟာ तू ငါ miss call ကြီးခေါ်တာအများကြီးပဲပေါ့နော်အများကြီးအချိန်မှာအချိန်မှာ wall တွေဝင်ကြည့်လိုက်တာဝင်ကြည့်တဲ့အချိန်ကျတော့မှ तू interview တစ်ခုတွေ့ရပေါ့နော် तू အရန်အဆင်ပြေဖြစ်နေတယ်တချင်းဆိုနေတဲ့လူတွေကဒါလေဖြတ်သွားတာပေါ့နော်လေဖြတ်ခါစကားလည်းမပြောနိုင်ဘူးပြောအရင်တော့ကသူကအစဉ်ပြေနေလူတွေကအစဉ်ပြေလူတွေကလည်းရုပ်တရက်ကြီးလိုမျိုးအချိန်ကြီးဆိုးွားွားရယ်ပေါ့နော်အဲ့လိုမျိုးကြောင့်ပေါ့နော်အချိန်ကြီးဆိုးွားွားရတဲ့အခါမှာအဲ့လိုမြင်ရတဲ့အခါမှာစိတ်မကောင်းအရင်ဖြစ်သွားတယ်ပြီးတော့ကို့အများကြီးသူအာကုတ်ကြီးနဲ့ခေါ်တာကိုနဲ့သူနဲ့ကပြုံနေကိုပုံနေဆိုတာဒါအရင်တည်းကပေါ့တချင်းနေဟိုးအရင်လောင်လောင်အကူတွေရပေါ့နော်ဒီပြိုးဟို the house of concession နော်အဲ့လောက်တွေရတချင်းနေတနိုင်ငံလုံးပတ်ဆိုလာခဲ့ကြတာပေါ့နော်အဲ့လိုဆိုလာခဲ့ကြတဲ့ခင်မင်းမျိုးရှိခဲ့ဒါပေမဲ့ပြောကလုံးဝမသိခဲ့ဘူးကွာသူအဲ့လိုဖြစ်နေတဲ့ဟာအဲ့ဒါကြောင့်ပြောအဲ့ဒီမှာဖြစ်ချင်တော့ဒီအိန်ဂျယ်မေဘျူတီဆန်တာအမမေတင်ဆန်နဲ့ပြောကအဲ့အပွဲတစ်ခုမှာစုံနေခါမှာအဲ့သူ့ရဲ့ message ဝင်လာတဲ့အချိန်ကွက်တီဖြစ်နေအဲ့ဒါနဲ့အိန်ဂျယ်မေကအဲ့မမမေတင်ဆာကိုမေးပြီးတော့မြင်သွားတာပေါ့နော်အဲ့မသိဟဲ့မောင်လေးအားဘာကျူလဲဘာဖြစ်လို့လဲမေးတဲ့ခါမှာအဲ့လိုလိုဖြစ်တယ်ဆိုတော့အဲ့ဒါမနဲ့နှစ်ယောက်ပေါင်းပြီးရောပေါ့နော်အလှလေးပေါ့နည်းနည်းပါပေါ့ပြောတက်နိုင်တဲ့လောက်ပြီပေါ့နော်ငွေသားလေးရဆန်အမှုစီတို့အကိုဘူလိုအမှတ်ချင်တဲ့ဟာလေးအပြိုလာရောက်ပြီးတော့လှူဒန်းချင်းဖြစ်ပါတယ်ပြီးတော့ဒီမေယာရင်းနဲ့လည်းပေါ့နော်ဒါတွေ့ဆုံတဲ့ခါကျတော့ကိုကိုလိုမျိုးဖြစ်နေတဲ့ဟာလေးကိုသိယူပါပြီးတော့အခြားလူတွေလည်းထပ်ပြီးတော့အလှငွေတွေလည်းပါဝင်နိုင်အောင်လို့ပေါ့နော်ပြောကအဲ့လိုရှိရပြီးတော့ကိုကိုနဲ့လာပြီးတွေ့တာပါဟုတ်အေးပြောပါပါနော်ဟိုသုံးနေတော့ဟိုတေးပြီးတော့မထတာတော်တယ်ရေနော်အခုလိုမှာဟိုအကောင်နဲ့အေးမှာတော်သေးရနော်ဟိုပြပပပဟိုအေးဟိုဟိုဟိုဟာလေဟိုအခုသတာနေပြီနော်ဟုတ်ကဲ့ပါအခုမျိုးပြန်ကောင်းအောင်ဘယ်တော့တောင်မှစူးစားခဲ့ရလဲနောက်ပြီးတော့စိတ်ဓာတ်တရားဘယ်တော့ကြခဲ့ရလဲပြောပြပါအားရှာတော့ဩတော်သေးရမှာတော်တဲ့သုံးနှစ်သုံးနှစ်ဟာတည်ပြီးလို့မသာတော်ရင်ပြန်ကောင်းတယ်ပြန်ဆိုအေးပြန်ကောင်းနေချင်းမှာပြန်ကောင်းတယ်ဟုတ်လုံးဝမတည်ဘူးပြိုနဲ့သူတို့နဲ့မဆုံတာကကိုဗစ်ကနေစာရင်မဆုံတော့သူတို့2018 19ဆိုတာအရင်ပွဲခောက်ကြရဲ့နေပေါ့အဲ့လိုကသူအဲ့တုန်းကလေသူကအဆင်ပြေရလေသူကတကယ်အစိုးရကြီးနဲ့တန်းတူသူကအချင်းလေးလိုက်ပတ်စုံနေတဲ့လူတယောက်လေဖြစ်တယ်ပြီးတော့သူကအစိုးပညာလည်းအရန်ကောင်းတယ်ပြိုလို့ဆိုအဲ့တုန်းကဘူးမှမသိဘူးကိုတချင်းနေရပတ်စုံနေတယ်ဒါပေမဲ့ကိုရီးယားအလိုသွားနေလာနေကြဆိုသူကအဆင်ပြေရပဲထင်တာပေါ့နော်သူကအမြဲတမ်းပျော်နေပျော်ရှင်နေတတ်တယ်ဟာသားကြီးပျော်တတ်တယ်ပြောလို့ရှိရင်အဲ့လိုအော်ပရိုဂရမ်ဆိုရှယ်လည်းကောင်းတယ်ပေါ့နော်အဲ့တော့ဆိုဟိုမထင်တာဘူးပေါ့နော်အဲ့လိုဖြစ်မယ်ဆိုဒါပေမဲ့ဒီမှာကြည့်ပြိုပြိုမှတစ်ခုပြချင်တယ်ဒီမှာကြည့် miss call ပေါ့နော်လည်းမြင်ရလားမသိဘူးအများကြီးပဲအများကြီးမအများကြီး3နှစ်စာတော့သူခေါ်လာတာတပုံကြီးပြောလုံးဝမသိဘူးအပေါ်ဒီမှာတောက်ရှောက်နေလုံးဝမတွေ့တာ miss call ဒီမှာအများကြီးပဲအဲအဲ့လိုမျိုးပေါ့အဲ့လို तू နှစ် तू အဲ့လို3နှစ်စာလုံး तू ခေါ်လာခဲ့ဟာရှိပြီမသိဘူးပေါ့နော်မသိရဲ့ဟာကြီးမှာအခုမှသိရဲ့ခါကျတော့ဒီထဲမှာတမျိုးကြီးဖြစ်သွားအဲ့ဒီမှာကိုယ်ပွဲတဲ့ရောက်နေပွဲရောက်နေချင်းကြတမျိုးကြီးဖြစ်သွားအဲ့လိုစွန့်နေမှာအဲ့နဲ့ကိုလုတ်ပညာနဲ့အရာတစ်ခုလုတ်မယ်ပေါ့နော်အဲ့နဲ့အမနဲ့အမမင်းလင်းဆိုင်တိုင်မြင်ပြီးအခုလာရတာပေါ့နော်ဟိုပြိုလဲဘယ်လိုပြောရမလဲဟိုနည်းနည်းလေးတော့စိတ်ထဲမှာပေါ့အဲ့လိုပေါ့ဒီလိုလောဘမောဟညနေကြောင်ရော့သွားတယ်ပေါ့ဒီလိုမျိုးနေရတဲ့ခါကျတော့နော်ဘာဖြစ်လဲဆိုတော့တချင်းဆိုရလူဆိုတာကဒါအတန်နဲ့လှုပ်ရှားတာကွာအပဇက်နဲ့အတန်နဲ့လှုပ်ရှားခနာကိုနဲ့လှုပ်ရှားအဲ့လိုလူတွေကဟိုတချင်းဆိုရလူကတချင်းမဆိုနိုင်တော့ဘူးဆိုတဲ့ feeling ကလုံးဝအသက်ရှင်နေပြီးမှလည်းတည်နေတယ်လို့ပဲခံစားချက်လေအဲ့ဟာကိုကျင်းစားတယ်ဘာဖြစ်လို့ဘာလို့မဆိုကိုလှုပ်ချင်တဲ့အရာဘလုံးသမား6ကျော်နေတယ်လို့ပဲပေါ့အဲ့အဲ့လိုပုံစံမျိုးပေါ့အဲ့လိုဆိုတော့အရင်ဟိုကိုကျင်းစာတက်တယ်ပေါ့နော်ကိုကိုတိုင်းကငါအဲ့လိုဖြစ်သွားလေဆိုရင်ငါတို့ချက်ပို့ဆိုမှာဒါသူတော့တကျင်းခံနိုင်တယ်လို့ပြောမှာပေါ့နော်သူအများကြီးပြန်ကြိုးစားတယ်ပြောဆိုရင်အများကြီးပြိုလဲသွားတာပြီးချက်ပို့ပြီးတော့ဟုတ်အကိုကဘယ်လိုအပေးဖြစ်နေလဲအဓိကတော့ဟို
ဘယ်လိုပြောရမလဲအခုဆိုပြီးသွားတဲ့အချိန်မှာတော့ပြန်အောင်ကောင်းလာပြီဒီလောက်ကောင်းရမှမထင်တာဘူးအကောင်းအခုတစ်ခါ interview မှာတွေ့တော့ဒီထက်ဆိုရလေလုံးဝကျွဲ့ပြီးတော့စကားတော့မပြောနိုင်ဘူးလေအခုပြန်ကောင်းသွားဆိုတော့ဒါလူဆိုတာအဆိုးပြီးအကောင်းတော့လာမှာပဲဒါဆိုပြီးသွားဆိုဒီထက်ပိုကောင်းလာရင်လာမယ်လို့မျှော်လင့်တာပါဟုတ်တချင်းလည်းပြန်ဆုံနိုင်မယ်လို့ပြောလိုက်တာပါဟုတ်ဒီနေ့ကတော့အခုတက်တက် support ပေးရပြိုခိုင်းလည်းပြိုကလှူနေရပဲအများကြီးမဟုတ်ဘူးနော်သူတို့တက်နိုင်တာလေးလှူဒါပေမဲ့ပြိုကိုယ်တိုင်ကအဲ့လို media ခေါ်ပြီးလှူရဝန်မပါအောင်နည်းနည်းပြဆမှုပုံစံမျိုးဖြစ်မှာဆိုလို့လေဒါပေမဲ့အခုဘာလို့တက်တက် media ခေါ်လာလဲဆိုတော့ဟိုအခုပြိုတို့ကြတော့ဒါ celebrity တဲ့နုပညာတိုင်ဝါဖြစ်တဲ့ခါကျတော့ပြိုတို့ဒီလိုမျိုး support ပေးတဲ့အခါမှာအခုဒီလိုမျိုးဖြစ်နေရလေးသိရတဲ့ခါကျတခြားလူပညာရှင်တွေတခြားလှူရှင်တွေရဲ့အဲ့လိုလုပ်ငန်းရှင်တွေရဲ့တွေ့ဝါတဲ့ခါကျထပ်ပြီးတော့လာထူတဲ့ခါကျအခုပို့ပြီးတော့စေဝါးတွေအကူအညီရနိုင်မယ်ပိစားကိုတောက်တဲ့အကူအညီပို့ပြီးရနိုင်မယ်အဲ့တော့သူတို့မမြန်ပို့ပြီးတော့ recover ပြန်ဖြစ်တာပေါ့နော်အဲ့အဲ့ရွေချယ်လေးပါဟုတ်လူပညာသမားဆိုတာလေဟိုထီလက်မှတ်ထိုးတာလို့ပဲကန်ဆန်းမဲ့ပဲဘယ်ရှင်ပေါ့မယ်ဆိုတာမသိထီရထိုးနေတာဘယ်လူပညာသမားတိုင်းပေါ့ဘယ်နေပဲတီးတီးမှမဆိုတော့လူပညာသမားတိုင်းကစဲစုနှစ်လောက်ကတော့ရင်းနေရကိုပိုဆိုလဲနှစ်နဲ့နော်စဲစုနှစ်နော်မကအောင်နော်ရှင်းနေတာ तू ကကိုထောင်ရှင်းနေရအများကြီးကြတယ်ဟိုမယ်လိုဒီဝါခစ်ထရရှိတာဟုတ်တယ်နော်မယ်လိုဒီဝါခစ်ထရကရှိခဲ့တဲ့အဆိုတော့အဆို तू ကအကြီးကျယ်နဲ့မှတော့ပါနေပြီအဲ့အဲ့လိုမျိုးပေါ့အဲ့လိုဆိုတော့ဟိုတည်ရပေါ့နော်အဲ့လိုအများကြီးအများကြီးရင်းနေမှပျက်စီးပါအရာကြီးမဖြစ်စေချင်ဘူးပေါ့ဟုတ်ဟုတ်ဒါပထမ interview မှာတော့တော်တော်လေးယောဂအခြေအနေကလည်းဆိုးသေးရလမ်းလျှောက်တာအားမဲ့ဆောင်းမင်းရအောင်ပြန်ကောင်းနေအော်တင်းနေပြီလို့မတာတော်တည်းဟိုဘာပဲပြပြဟိုနင်းနေပေါ်ကဟိုဟိုကိုနီးအဲလုံးဝမထားနိုင်ဟိုဟာလေမထားနိုင်ပါလေအေးအောင်ထမယ်အင်းရှောက်တော့ဟိုကတားတယ်နော်ဘာပဲပြခြေထူပါလေပြစ်တက်တယ်ကိုယ်ပြန်မှတ်မိစီတဲ့ခံစားချက်ကဘယ်လိုဖြစ်စေခဲ့လဲဒီဟာအားစီတစ်ခွက်ဖြစ်စေခဲ့လားအော်ဟုတ်တယ်နော်များရဲ့ဟိုဟိုတတာနေဟိုပြန်ကောင်းရင်ပြန်ဆိုမှာပဲလို့ပြောချင်ပါတယ်โอเคပါအဲ့တော့ဒါကိုဟိုဘယ်လိုပြောမလဲပြစ်မထားဘဲနဲ့ကိုယ်အကူညီခဲ့တဲ့ငွေချင်းတွေမိတ်ဆွေတွေအများကြီးရှိခဲ့တယ်ပေါ့သူတို့ဟောဒါဘယ်လိုမျိုးလေးဩခြေတူမှာဟိုဟာလေးအစိုးတင်ပါတယ်လို့ဒီလိုမှာတချင်းလိုပဲတက်တက်ကြွပါသူကအာရန်ကြီးသူအာချေဦးနေမှာပြရည်နော်ကိုအာချေသူအတန်အရန်အောင်နေဟောအပြင်မဖြစ်မဖြစ်ကြော်တဲ့နေနေတော့တော်ရပြီဆိုတာဖိုကယ်ပါဝါအရန်မြင့်နေသူအဲ့လိုပြီးတော့ဆိုတဲ့ဗိုကယ်လေးတက်နေတဲ့ကတည်းကသူကကျွန်းညင်းညင်းဆိုနိုင်နေပေါ့နော်တကယ်အစိုးရကြီးလိုအနေမြင့်တက်ကြရင်ဆိုနိုင်တဲ့အစိုးရတယောက်ဖြစ်တယ်အဲ့တော့သူအရင်လိုမျိုးပေါ့လုံးဝ heavy တကယ်တချင်းတွေကိုပြန်ဆိုရလူတယောက်ဖြစ်နေပေါ့နော်အစိုးရတယောက်ဖြစ်နေပြန်ပြီးတော့မြင်ချင်ပါတယ်လို့ဟုတ်အော်မရှာနိုင်တော့တဲ့အချိန်မှာကိုယ့်ရဲ့ဒါစီးပွားရေးအချိန်တွေကဘယ်လောက်တောင်မှပြိုလဲသွားခဲ့လဲပြောပြပါဦးကိုအဲ့ဒါလေးမရှာပါဘူးဟိုချပါဘာဟိုရှာအောင်လည်းထမင်းလို့ပြောစင်ပါလေဟုတ်ကဲ့ပါအဲ့တော့အခုအရင်တော့နေတဲ့နေရာလေးမဟုတ်ဘူးကွာတခြားနေရာဆုံးအခုအဲ့လိုဘယ်လိုမျိုးကိုယ့်ဘဝလေးကိုပြန်ဖြစ်ချင်လဲအခုတတာနေနဲ့โอ้ว่าเลยสู้เปลี่ยนคောင်းเนี่ยเปลี่ยนสู่มั้ยลูกเจอပြောอยู่มาอืมโอเคอ่ะตะชู่ตอนอนุปัญญาရှင်นี่เนี่ยอ๋อเปลี่ยนပြီးတော့อัศวินย่าหนูတွေก็ရှိแก่ล่ะเมียอ่ะเว้ยลาจาเลยอืมเอลาจาเลยลูกอืมพอว่าเลยเปลี่ยนจังเปลี่ยนคောင်းเปลี่ยนสู่โอ้นะตีเลยလာပေးရကုညီရဒီဟုတ်တယ်ဒီကုညီရလေးလို့ဒီနဲ့တပါဘာလို့ဆိုတော့သူကအရင်တော့ဆိုတော့အဝေစားရပါရဆာအလိုဆိုင်ကောင်းကောင်းနေပြီးဝဲဝဲတယ်အဲ့လိုစားသားဆိုကောင်းကောင်းစားရတယ်အဲ့လိုမျိုးပဲအခုကနေပြီးတော့ဒါ so different ဖြစ်သွားတာပေါ့နော်အချိန်လေးရအဲ့လိုခါတော့ဟိုဟိုဘယ်လိုပြောလဲပြောချင်တာကတော့နည်းနည်း one နဲ့ဟိုဒါပေမဲ့တိတ်မပြောပြတတ်ဘူးပေါ့ဟိုသူခံစားချက်ကိုကိုချင်းစားရပေါ့နော်ပြန်ပြီးတော့ကောင်းဖို့ပဲပြုမျှော်လင့်နေပါတယ်အာပြည့်ရတဲ့အားလုံးလည်းပေါ့နော်ဒါအခုလိုမျိုးပေါ့ဒီဟာကိုယ့်ရဲ့မိသားစုအတိုင်းအဝိုင်းနေမှာပေါ့နော်တခုခုအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာကိုယ်လည်းတက်နိုင်တဲ့အရာတရားဖြစ်တဲ့နေရာဖြစ်စီပေါ့ကိုယ်တက်နိုင်တဲ့အရာလေးနဲ့ကိုညီထောက်ပံ့ပေးပြီးတော့ဒါလောကကပေါ့နော်နည်းနည်းပို့ပြီးတော့အကျိုးပြုပေးပါလို့ပြောချင်ပါတယ်ကိုပိုလည်းဒီထက်ပိုကျမ်းမာပြီးတော့ဒီထက်ပိုပြီးတော့ရှင်းနေပြန်ဆုံးနိုင်ပါလို့ဆုတောင်းပေးပါတယ်ကိုလည်းဒါမတွေ့ရကြဘူးဖြစ်တဲ့ပြိတ္တကိုဒါစကားလဆောင်လေးပြောပေးပါအောင်ရှင်အော်မေပြန်ဆုံးမေလို့အပိဟိုကုညာပါအောင်အပိပါအောင်လို့မျောနေပါရဲ့တည်နေတယ်မေကျေးဇူးတင်ပါတယ်ဒီရကူမလေးကျေးဇူးတင်ပါတယ်ဟုတ်